artist mangdi ye ashe ywa lo ami pe thare bachi pya bwe go nawre lan ma shi de tin gallery ma august la 9 ya ni ga ni 17 ya ni thi pyu lou chin ba twa ga ba de Seya Maundi ha Myanmar Modern Baji Khi U Kala 1980 khu nit Myanmar di yakhu a chain thi dai anu pinya phandi mu mya go saung ywet ni tu phit pi yakhu pwe ha phin Seya ye tatama chain myaw de go ro baji pya wae le phit par de ပကြီကားပေါင်း20တကားကိုပြသခဲ့ပြီးအများစုကတော့ modern ပကြီကားများပဲဖြစ်ပါတယ်ဆရာမောင်ဒီအားပြဝဲနဲ့ပတ်သက်ပြီးအခုလိုပဲတွေ့ဆုံမေးမြန်းခွင့်ရခဲ့ပါတယ်ရှင်အဲဦးကဟိုဒီပကြီပြပွဲနဲ့ပတ်သက်ပြီးတော့ပထမပြဖို့အစီအစဉ်ဦးမရှိဘူးဦးမောအပေါ်ရေးကျင်တဲ့ဟာတွေကိုမနေနိုင်မထိုင်နိုင်ဖြစ်ပြီးဦးရေးနေတာပေါ့ဟောပကြီးပြဝဲလုပ်ဖို့အစီအစဉ်မရှိဘူးအဲမှာနောက်မိတ်ဆွေတယောက်ကဦးမိတ်ဆွေလူငယ်တယောက်က तू ကပကြီးပြဝဲကိုလုပ်ဖို့ရတိုက်တွန်းတယ်တိုက်တွန်းတဲ့အတွက်ဦးဒီပြဝဲဖြစ်သွားတယ်အဲ့ဒီမှာဦးကခဏကဦးရဲ့မွေးနေ့ပေါ့အဲ့ဒီ54နှစ်ပြည့်မွေးနေ့ပေါ့အဲ့ဒီမွေးနေ့အမှားတရအဖြစ်နဲ့လောက်တာပေါ့ကွာဆိုပြီးတော့ဥကအဲ့လိုလောက်ဖြစ်သွားတာတော့ခိုင်ရင်ပြောမောင်ဒီကဘာကောင်မို့လို့လာကြီးဆွဲတာလဲမောင်ဒီကမှဘလို့အထွေအမြတ်အခန့်နေရှိတယ်လဲမောင်ဒီကတကယ်ဒီခေတ်ပညာတတ်ကြီးတယောက်လားဒီနောက်တိုင်းကပကြီးတွေအကုန်မှွေနောက်တီတော့မှဒီပကြီးကြီးဆွဲတာလားဆိုတော့အဲ့လိုပြန်ဆန်းစစ်ကြည့်တဲ့ခါကျလည်းမောင်ဒီကအဲ့လိုမျိုးတွေစာတွေဖတ်ပြီးဆွဲတာမဟုတ်ဘူးဆိုတော့တွေ့တယ်။တူကန်လည်းမဟုတ်ကန်တူကန်ဒီကနောက်တိုင်းပကြီးမှာရှိတဲ့သဘောတရားတွေဘာတွေညာတွေကိုအင်္ဂလိပ်စာတွေဘာတွေတက်ပြီးတော့လုံးထားပြီးမဟုတ်ဘူးဆိုတော့အဲ့မှကျွန်တော်တို့ကပြောရရင်တော့လမ်းစာပျောက်နေတယ်မောင်ဒီကမောင်ဒီကိုချီရကောက်ဖို့အင်မတန်ခက်တယ်လို့ဖြစ်နေတာပေါ့။အဲ့တော့ဒီနောက်ခံသမိုင်းသိပြီးတော့လုံးထားမျိုးလည်းမဟုတ်ဘူး။ရန်တမ်းပြီးလုံးထားမျိုးလည်းမဟုတ်ဘူး။အဲ့စနစ်လည်းရှိတယ်။စနစ်ရှိပြီးတော့တခါအဲ့စနစ်ကလည်းကျွန်တော်တို့ဟုတ်ပါတော့ဒီစင်ကြီးသုံးတဲ့ညဆိုတဲ့သဘောတရားကြီးနောက်ခံနေသွားတာလားဆိုတော့လေသူ့မှာလည်းအဲ့လိုစင်ကြီးသုံးတဲ့ဆိုတဲ့ reasoning ကြီးလဲ rationality သဘောကြီးလဲလက်မခံဘူးသူကတော့ပကြီးကားတကားကိုဆွဲတဲ့အခါမှာအတိပုအခြေခံကြီးနဲ့နောက်ခံကြီးခါပြီးတော့ဆွဲတဲ့အလေးထားလို့သူကလက်မခံတဲ့အခါကျတော့အတုကားလေးကတော်တော်ကိုအပြောကကြက်တယ်အဲ့သဘောရှိပါတယ်ရိုးတယ်ချက်ရလို့ရှိနေရိုးတယ်ရိုးတလောက်ကျွန်တော်တို့ကနောက်မှာအဲ့ခက်ခဲနေတဲ့သဘောတရားကြီးရှိနေတယ်လို့ကျွန်တော်အရေဝန်အဖြစ်အဲ့လောက်ပြောလို့ရပါတယ်တော့ဘာကြောင့်ပါပေါ့ဒီမောင်ဒီအကြောင်းကကျွန်တော်ပြောရင်ပြောစရာဘာမှမရှိဘူးဒါပေမဲ့ခုဘာမှမရှိဘူးလားဆိုတော့မဟုတ်မောင်ဒီအကြောင်းကပြောရင်အရှိကြီးပြောရမှာပြောင်းလဲသွားတဲ့အဆင့်နေကိုဥရောကဟိုအားလုံးကိုခြုံငုံပြီးတော့ပဲဥရောမော်ဒန်ဆိုတဲ့သကလုံးလေးကိုသုံးနေတာအဲ့ဒါလေးကတော့ပေးတဲ့ကနားလည်ပြီးဖို့လိုအပ်တာပေါ့နော်အာအဲ့ဒီဥရောစီရနာကဥကဘာကျော်ဖို့လုပ်နေတာလည်းမဟုတ်ဘူးအဲဥနိုင်ငံအတွက်ဥကဥကိုဥတာဝန်ကြီးအောင်ပေါ့နော်အာငါဒီမော်ဒန်အထွန်းကားတဲ့နိုင်ငံဖြစ်အောင်ငါဘယ်လိုတတ်နိုင်သလဲဥတတ်နိုင်သလောက်ဟိုအလုံးလုံးပေးနေတဲ့သဘောပဲ